Okay အားလုံးပဲမင်္ဂလာပါခင်ဗျာသင်စင်ပဲ MM YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့မှာတော့ဒီကိုယ့်ရဲ့အိမ်မှာပေါ့နော်ဒီရှိရဲ့ router ပေါ့ဒီမှာ ISP ကလာတဲ့ router လေးတွေဆိုတော့ဒီ router တွေကနေပြီးတော့ကျွန်တော်တို့ဘာတွေဝင်လုပ်လို့ရလဲပေါ့နော်ဘာတွေဝင်လုပ်လို့ရလဲဥပမာပေါ့ကျွန်တော်တို့ဆိုရင်ဥပမာပေါ့ရုံးသေးလေးတွေသို့မဟုတ် sign လေးတွေဖြစ်မယ်ဆိုတော့ဒီမှာကျွန်တော်က YouTube တွေထိုင်သုံးနေရတော့ Facebook တွေထိုင်သုံးနေရတော့လောက်ချိန်ပါပေါ့အဲ့ဒါမျိုးတွေကျွန်တော်တို့ကိုမကြည့်စေချင်တဲ့ website တွေဒါမျိုးလေးပိတ်ချင်နေဆိုရင်သူ့ရဲ့ဒီ visit step ပေါ့နော်ဟို visit အခြေခံလေးတွေပေါ့နော်လုပ်လို့ရတဲ့ filtering နဲ့ web filtering နဲ့ပတ်သက်တဲ့ဟာလေးတွေတချို့ပါတယ်ပေါ့နော်ဆိုတော့အဲ့အရာလေးကြီးကျွန်တော်လည်းတစ်ချက်ဝင်ကြည့်လို့ရအောင်ဟိုဝင်လုပ်လို့ရအောင်ကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ပြီးနောက်တစ်ခါကျတော့ကျွန်တော်တို့ဒီpassword ကလေးတွေပေါ့ကျွန်တော် change နေတာတို့ဘာလို့ဟိုလွယ်လင်းတကူပေါ့နော်လွယ်တကူဒါဖုန်းနဲ့လည်းလုပ်လို့ရပါတယ်လွယ်လွယ်ကူကူပဲလုပ်လို့ရတယ်ဆိုတော့ဘယ်လိုပုံစံမျိုးလေးတွေလုပ်လို့ရမလဲဆိုတဲ့ဟာကိုကျွန်တော်တစ်ချက်ပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့ပထမဆုံးကတော့ကိုယ့်ရဲ့အိမ်ကဒီ router ရဲ့ကျွန်တော်တို့ IP address ကိုသိဖို့လိုအပ်တယ်ပေါ့နော်ဆိုတော့သိဖို့လိုအပ်တယ်ကျွန်တော်တို့computer မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဒါတော့ကျွန်တော်တို့ဒီ Kali Linux ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီ terminal ပေါ့နော်ဆိုတော့ Windows မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီပေါ့နော်သူ့ရဲ့ဒီ command line ကနေပြီးတော့ကျွန်တော်တို့ IP config ပေါ့နော် so ကျွန်တော်ရိုက်ထည့်လိုက်ရင်ကျွန်တော်ရဲ့ဒီ IP address လေးကျွန်တော်တို့ကသိရပြီပေါ့နော်ဆိုတော့ IP address လေးသိရမယ်ဟို router ပေါ့နော်ဒီဒါတော့ကျွန်တော်ကဒါ router ရဲ့ IP address တော့မဟုတ်ဘူးကျွန်တော်ရဲ့ LAN ရဲ့ IP address ဖြစ်တယ်ဆိုတော့ကျွန်တော်တို့ main router ရဲ့ IP address ကိုသိချင်ရင်ကျွန်တော်တို့ကြောနောက် channel မှာပေါ့နော်ဆို router ရဲ့ကြောနောက် channel တွေမှာတော်တော်များများတွေ့ရနိုင်တယ်ရှိတယ်ပေါ့နော်ဆိုတော့ဟို192ဒါ manage ဆိုဒါဆိုရင်ကျွန်တော်ရဲ့ဥစ္စာဆိုရှင်ကျွန်တော်တို့က1 network ပေါ့နော် so 1 okay ကျွန်တော်ဒီမှာ browser တခုကနေကျွန်တော်တို့ဝင်လိုက်မယ်ပြီးတော့ရင်ဒါဆိုကျွန်တော် router နဲ့ဝင်လို့ရပြီဒါကျွန်တော် wifi ကလည်းဒီအားကျွန်တော်တို့ wifi ကိုပဲချိန်ထားတယ်ဒီ device က wifi ကိုပဲချိန်ထားဖြစ်တဲ့ login ဝင်ရဆိုတော့များသောအားဖြင့်ဒီ telecom တွေရဲ့ router တွေရဲ့ဒီ username တွေ password တွေကတော့ telecom ATMIN telecom admin တို့မို့ ATMIN admins telecom admin တို့မို့ admin telecom ပေါ့နော်အဲ့ဒါများပါတယ်ဆိုတော့ဒါကျွန်တော်တို့ဝင်ရ login ဝင်လိုက်ပြီ so router တွေကတော့ ISP router တွေကတော့တည်တဲ့အတိုင်းပဲကျွန်တော်တို့အရင်လေးတယ်ဆိုတော့ကျွန်တော်တို့ဒါခုနလိုပေါ့ဒါမှ wifi device ကျွန်တော်တို့ဘယ်နှလုံးချိန်နေလဲ okay ကျွန်တော်တို့ကြည့်ကြတယ်ဘယ်နှလုံးချိန်နေလဲ MITV so ဒါကျွန်တော်အရင်sorry ဘာနော် okay ထားပါတော့ so event မှာကျွန်တော်ကဒီမှာ when သွားကြည့်မယ်ဘာတွေရှိမလဲပေါ့နော် okay when တော့ LAN ပေါ့ LAN ကတော့မရပါတယ်တိတ်တော့မလို့ဘူးဆိုတော့အဲ့အခြေခံနေနဲ့ဆိုရင်ကျွန်တော် WLAN ထဲမှာရှိမယ်ဗျာဆိုတော့ဘာတွေရှိမလဲဆိုရင်ကျွန်တော်တို့ Wi-Fi ရဲ့ name တွေချိန်လို့ရမယ်ကျွန်တော်တို့ဒီမှာ password တွေကျွန်တော်တို့ချိန်လို့ရမယ် height ကို unhide လုပ်လိုက်တာကျွန်တော် password ထားတဲ့ဟာတွေတွေ့ရပြီဆိုတော့ password တွေကျွန်တော်တို့ပြောင်းလို့ရမယ်ရွှေ့လို့ရမယ်ဒါတွေကျွန်တော်တို့ဒီအထက်မှာလို့ရကျန်တဲ့ဟာတွေတော့အရင်တော့ live click နဲ့ပေါ့နော်ဘာလို့ဆိုတော့ဒီ ISP က router ဖြစ်တဲ့အတွက်သူကြာဒီဟိုဖြစ်သွားမှာဆိုလို့ပေါ့နော်ဟို line တွေပါကြာသွားတာဘာလို့ဖြစ်မှာဆိုလို့ဆိုတော့ကျွန်တော်ဒီထဲမှာကျွန်တော်တို့ okay စပြန်ပြပြီပေါ့နော်ဆိုတော့WLAN ထဲမှာခုနနာမည် change နေဆိုရင်ကျွန်တော်တို့က Wi-Fi visit ဒါမှမဟုတ် advanced WLAN နဲ့ဝင်လိုက်ဒီမှာကျွန်တော်တို့ပေါ်ပြီ okay ဒီမှာကကျွန်တော်ပြချင်တဲ့ဟာဘာလဲဆိုတော့ဒီ filtering နဲ့ပတ်သက်တဲ့ဟာပေါ့နော်ဆိုတော့ okay do not use ဆိုတော့ကျွန်တော် filtering နဲ့ပတ်သက်တဲ့ဟာထဲမှာကျွန်တော်တို့ security ထဲမှာကျွန်တော်တို့ကဘာရှိလဲဆိုတော့parental control okay တွေ့ပြီ so အဲ့မှာကျွန်တော်အခုဒါအရင်ဆုံးကျွန်တော်ဘာမှမလုပ်ခင်မှာကျွန်တော် Facebook ကိုကျွန်တော်ဝင်ပြပေးမယ်ဆိုရင်ဒီမှာကျွန်တော် Facebook ဝင်လို့ရတယ် okay ကျွန်တော် page ချင်တယ် page ချင်တော့အရင်ဆုံးဘာလုပ်ရမလဲဆိုကျွန်တော် template ရင်စောက်ကနေယူစောက်မယ်ကျွန်တော်က template က blog okay ကျွန်တော် Facebook ကို blog မယ်ပေါ့နော် okay so ကျွန်တော် time period လောက်ကမယ်ဘာလုပ်မလဲဆိုကျွန်တော် off day ပေါ့ဗျာအချိန်တိုင်းကျွန်တော်ဟိုလုပ်မယ် okay
and applying and so applying with the next and my generality enable website filtering with general pian to me with the new go tag call me URL bono URL tape yam to okay.com tell I me to apply and finish go to me my generality overview them so overview my general template clip all I my general specific device la all device la all the general all device go general low line so applying all device okay news general pashi le so device description ka LOCK blog da tခုကျွန်တော်ရေးလို့ရတယ်အဲ့ဒါမှာပြီးသွားရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီမှာအဲ့ဒါမှာကျွန်တော်တို့ template ကလေးကျွန်တော်ခုနဆောက်ခဲ့တဲ့ template ကလေးပေါ်လာပြီအဲ့ကောင်ကျွန်တော် select ပေးလိုက်မယ် apply လုပ်လိုက်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာ all device နဲ့ပေါ်နေပေါ့နော် all device နဲ့ပေါ်နေမယ် apply ဖြစ်မယ်အဲ့ကျွန်တော်တို့ဟုတ်လားမဟုတ်လားကျွန်တော်တစ်ချက်ပြန်ခေါ်ကြည့်မယ်ခုနကပြောမှာပေါ့နော်ခေါ်ခဲ့တယ်ဥစား so okay so is work ပေါ့နော်ဆိုတော့ဒါအလုပ်လုပ်တယ်ခေါ်လို့မရတော့ဘူးเนาะဆိုတော့ဘယ်လိုပုံစံမျိုးပေါ်လာမလဲဆိုတဲ့ဟာတစ်ချက်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဒီ ISP router လေးတွေကနေပြီးတော့ဒီလိုမျိုးပေါ့ဟို Facebook တွေပါသုံးလို့မရတော့ဘူးခုနက YouTube တွေပါပိတ်ချင်နေဆိုရင်လည်းကျွန်တော်ကtemplate ကအောက်မှာကျွန်တော် template တွေပဲပြန်သွားမယ်ဆိုတော့ template တွေပြန်သွားမယ်ကျွန်တော်တို့ခုနကစောက်ခဲ့တဲ့ template ကိုကျွန်တော်တို့ခောက်မယ်ပြီးတော့ရင်ကျွန်တော်တို့က URL ကိုထပ် add ချင်တယ်ဆိုလို့ရှိရင်မှာပေါ့တခုခုပေါ့နော်ထပ်အပ်မယ် okay ကျွန်တော်တို့ဘာထပ်အပ်မလဲဆိုတော့ဘာရှေ့မလဲပေါ့မပေါ့ gene.com ပေါ်တယ်ပေါ့ youtube.com ဖြစ်တခု apply လုပ်လိုက်တယ်ဆိုတော့ကျွန်တော်ကခုနကဒီ policy အောက်မှာ auto ပြန်ပါသွားမှာပေါ့နော်ဆိုတော့ဒါတော့ကျွန်တော်အင်က router ပေါ့နော်ဒီ ISP router လေးတွေကနေတဆင့်ဒီလိုမျိုး filtering လုပ်လို့ရတယ်ဆိုတဲ့ဟာလေးကိုပြောပြပေးသွားတာဖြစ်ပါတယ်ဆိုတော့ဟိုမလွယ်တဲ့ DR ရောပေါ့နော် template တွေကတော့စောက်တဲ့ဟာလေးတွေကျွန်တော်တို့တေချာလေးလုပ်ဖို့လိုအပ်တယ် okay so အရင်တော့တခြားဒီ function တွေတော့ကလစ်ကြည့်ဖို့တော့ recommend မပေးပါဘူးဆိုတော့အဲ့ဒီအတွက်ကျွန်တော်တို့ခုနဒါ applying device နဲ့လုပ်မယ်ဆိုရင်ကျွန်တော်ဘာရှိမလဲဆိုတော့အဲ့မှာကျွန်တော် MAC ဟွာတွေပေါ်လာလိမ့်မယ်ကျွန်တော် device ကဒီ MAC ဘာညာပေါ်လာလိမ့်မယ်အဲ့မှာ select ပေးပြီးတော့ကိုက block လုပ်ထားလိုက်လို့ရတယ်ဆိုတော့เนาะအဲ့ဟာမျိုးလေးတွေပါဆိုတော့တော့ကျွန်တော်ဒါလေးမလိုအပ်ဘူးကျွန်တော်တို့ကတော့ကျွန်တော်ဖြတ်ပလိုက်မယ်ဒီမှာဆိုရင်လည်းဒီကောင်ကျွန်တော် delete လုပ်လိုက်ပြီဆိုရင်ခုနကကျွန်တော်တို့ Facebook ခေါ်ထားတဲ့ဟာဘယ်လိုပေါ်လာမလဲပေါ့နော်ပြန်ခေါ်ကြည့်မယ် okay ဒါဆိုရင်ကျွန်တော်တို့ပြန်တက်လာပြီပေါ့နော်ဆိုတော့ okay အားလုံးကိုကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့ video လေးကတော့ဒီနေ့မှတော့ဒီလောက်ပါပဲဆိုတော့တခြား function တွေရောကျွန်တော်အရင်မကလီဖို့တော့ပြောချင်ပါတယ်ဘာလို့ဆိုတော့ကိုယ့်ရဲ့ကိုယ်ပိုင် router ဖြစ်တယ်ဆိုရင်တော့ပြဿနာမရှိဘူးဆိုတော့ဒီ internet router ဖြစ်တဲ့အတွက်ကျွန်တော်တို့တွားပြီးတော့config တွေမှားမျိုးတခုခုတော့မှားဖြတ်လိုက်မိတာဆိုရင် internet breakdown ဖြစ်သွားတာမျိုးတွေကြုံရနိုင်ပါတယ်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်သင် 7mm ကိုလည်းနောက်ထပ်ဒီနည်းပညာနဲ့ပတ်သက်တဲ့ဟာလေးတွေမျှဝေပေးအောင်မှာဖြစ်လို့like and subscribe လုပ်ထားဖို့လည်းမမေ့ပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ချင်ပါတယ်